ကျေးဇူးတော်ရှင်အေကမဟာပဏိတမောဂုတ်ဆရာတော်ဖျာကြီးအမရပူရမြို့မင်္ဂလာရိပ်တာဓမ္မယုံကြီးပေါ်တွင်29ရက်6လ62ခုနှစ်၌ဟောကြားဆုံးမတော်မူတော်ဒိဋ္ဌိခွာမှုကိုရှေ့ထားကြရန်တရားတော်ဘုရားနာလာကြတဲ့ဓမ္မတွေ ရည်ရည်တဲ့ချက်ကိုရည်ရည်သလိုသတိပြုပြီးဒီကာလညံကူရမယ်ဆိုတာတကယ်ကျွဲတော့မှတ်ရလိမ့်မယ်နော်အဲ့တော့ဘုန်းကြီးများအသိဉာဏ်ကျေကျေနဲ့ဓမ္မတွေကိုလိုရင်းထားပြီးဒီကာလပြောကျင်တာကဒါနကိုနောက်ထားခြင်းသီလကိုလည်းနောက်ထားခြင်း သမထကိုလည်းနောက်ထားခြင်းဝိပဿနာကိုလည်းနောက်ထားခြင်းဒါပြန်ဒါနသီလသမထဥပဒနာကိုအမြင်ကျဲတဲ့ဆရာဘုန်းကြီးကရောဖရာကလည်းထောက်ခံချက်ပေးတော့ကြောင့်ဒါနသီလသမထဥပဒနာကိုနောက်ထားရမယ်ဒါပြန်ရှေ့ပဲထားရမှာတော့ဆိုတဲ့ဒကာဓမ္မတွေမေးလုံးတစ်ခုပေါ်လာ မဲရံကိုပေါ်လာတဲ့အခါဒိဋ္ဌိခွာမှုကိုရှေ့ထားပြီးမှသာလျှင်ဒါနကိုလုပ်ပါသီလကိုလုပ်ပါသမထကျိုးစားပါဝိပဿနာအားထုတ်ပါဒါဖြင့်ရှေ့ထားရမယ့်အချက်ကလေးပေါ်လာပြီဟုတ်ပါဘူးငါကျွယ်ပါပေါ်လာသိရမှာပါဘုရားအဲဘုရင့်ရှေ့ထားမယ်သိရမှာပါ ဒိဋ္ဌိကွာရှေ့ထားရမယ်ဆိုတဲ့ဥစ္စာဘုရားအတိလန်းဆုံးမှပါတယ်ဆိုတာဒကာဓမ္မတွေမှတ်ပါနော်ဘယ်လိုကြောင့်ပြောချာဘုရားဘုရားကြီးနေ့စပြီးဒကာလာရေးသည်ပြောပါလိမ့်မလဲလို့အားလုံးဒကာဓမ္မတွေကမေးလုံးထုတ်လို့ရှိရင်ဒါနမှာလည်းဒိဋ္ဌိမကွာဘဲနဲ့ပြုလို့ရှိရင်နိဗ္ဗာန်မရောက်ပါဘူး ဒေရှာမပ္ပဒေရှာမပ္ပဒါနဒိဋ္ဌိမကွာဘဲနဲ့ပြုခဲ့တော့နိဗ္ဗာန်မရောက်ဘူးလို့ဆိုတော့ဘယ်နဲ့ကြောင့်ပါလိမ့်မလဲလို့ဒကာဓမ္မတွေကပြောတော့ကြောက်ဒိဋ္ဌိကမဉ္ဇဏ်ပူညာတားမြစ်တဲ့တရားမို့ပါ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 ဒိဋ္ဌိကဗာတားမြစ်ပါမဉ္ဇဏ်ပူညာတားမြစ်တဲ့တရားမို့ ဩော်ဒါဖြင့်ဒိဋ္ဌိရှိရင်ဒိဋ္ဌိမဖြုတ်တာပဲနဲ့ဒါနပြုလုပ်ခဲ့သည်ရှိတော့နိဗ္ဗာန်မရောက်ဘူးလို့ဆရာဘုန်းကြီးဟောတဲ့ဥစ္စာဟုတ်သားပဲနိဗ္ဗာန်တားမြစ်တဲ့ဒိဋ္ဌိကဒုက္ခမှာအသိဉာဏ်နဲ့မပြုတ်ဘဲနဲ့ဒါနရှေ့ထားလုပ်နေလို့ရှိရင်ဖြင့်သုခတိသာရောက်၍နိဗ္ဗာန်မရောက်ရှင်းညာရှင်းပါဘယ်လာရောက်ပါလဲနိဗ္ဗာန်ကြတော့ရှင်းပါဘူး အဲ့ဒါရင်ချာရီမို့ဒကာဓမ္မတွေသေသေးချာချာမှတ်ပါနော်မှန်ပါပါဒါပေမဲ့သီလလည်းနောက်မှဆောက်ပြီပါတဲ့ဒိဋ္ဌိအရင်ခွာနှံ့ပါမှန်ပါပါဘာရင်ဘာရှိသားရလဲသီလဥလာဘူးနောက်မှဆောက်ပြီမှန်ပါပါနမောလည်းရှင်ဖြင့် နတ်သီလနဲ့ငါသက်ရှိဦးမှာပဲဆိုတဲ့ဒိဋ္ဌိသက္ကာဒိဋ္ဌိတွေကပါသွားတော့သူပတိတော်ရောက်ပါရဲ့ဒိဋ္ဌိကမဉ္ဇဏ်ပူညာနိဗ္ဗာန်တားမြစ်တဲ့တွေ့ဓမ္မတို့နိဗ္ဗာန်မရောက်တဲ့သီလသေချာမပါသေချာမပါနိဗ္ဗာန်ရောက်တဲ့သီလတစ်မျိုးနိဗ္ဗာန်မရောက်တဲ့သီလတစ်မျိုးဆိုတာပေါ်ကြပါ တိုင်းတစ်ခါပေါ်ပါဘုရားသမထတွေအားထုတ်ကြတယ်ဓမ္မရီလို့ဒိဋ္ဌိကမကွာတော့ငါကပန်းကောငါဆံဆိုပြီးဒီကလာဇမားတော့ဖြစ်ပါရဲ့တရားဓမ္မတို့နိဗ္ဗာန်တော့မရောက်ဘူးဩဘယ်နဲ့ကြောင့်မရောက်ပါလိမ့်မလဲလို့တွေးလုံးထုတ်တော့ဘုံဝတ်တော်တို့ဒကာသစ်တို့ပေါ်ရောပေါ်ပါပါဘာတွေ့
ဒိဋ္ဌိမကွာတော့မညာဘူညာတောင်းမဲ့ဒိဋ္ဌိကဘာမိသားဖြစ်ပြီးဒီကလာနေတော့လုတ်သိလမ်းဆုံးမရဘူးဆိုတာကကျွဲတော့ကမှတ်ဖို့ပဲလုတ်သိလမ်းဆုံးရောက်ပါမရောက်ပါဘူးဒါကဝိပဿနာလုံးပြီးဒီကလာအနိစ္စလေဒုက္ခရင်တတ္တရီပေါင်းစုပြီးပြောလိုက်တော့ဖြစ်ပြမှုတွေညာကမြဲနေညာတော့လေဝိနည်းကဒိဋ္ဌိဆိုတဲ့သက္ကာယဒိဋ္ဌိမပြုတ်သေးလို့ရှိရလေဒဂါရမတို့တဲ့မဲ့ညာဘုံညာသူပတိပဲရောက်ပါပဲတဲ့မဲ့ညာဘုံညာတားမြစ်တဲ့ဒိဋ္ဌိကရှင်းစွာဖြုတ်မထားနိုင်တဲ့အတွက်နိဗ္ဗာန်တော့မရောက်ပါဘူးမှန်ပါဘူးအဲဒီတော့ရှင်းစကားရှင်းသုံးရှင်းနှုံးတွေကဘယ်လိုရှိတယ်ဆိုတော့ဝိပဿနာဆိုတာနိဗ္ဗာန်ရောက်ကြောင်းလို့ပြောရတယ်။ပြောကြပြန်ပြောကြညာတော့လေဒိဋ္ဌိမကွာပင်နဲ့အာထုတဲ့ဝိပဿနာတွေနိဗ္ဗာန်မရောက်ဘူးဆိုတာသေချာမှတ်ပါ။ဝတုသတိသာကနိနဝအလုံးစုံအကုန်ရှိပါတယ်။အကုန်ရှိပါတယ်အကုန်ရှိပါတယ်။ဒါဖြင့်ငါကြွယ်ဥနာဘုရားတရားသစ္စာဘောင်မတော်တို့ကျေထားရမှာဘယ်သူပါလိမ့်ခေဒိဋ္ဌိခွာမှုရှေထားရမယ်ဆိုတာဒကာဓမ္မတွေပေါ်ကြပေါ်ကြပါဘူး။ဩဘာရှေထားကြမလဲဒိဋ္ဌိခွာမှုရှေထားရမယ်ဆိုတာသိချင်းချင်းကြမှတ်ကြပါ။ကောင်းပြီဒါပြန်တပည့်ရတော်ဗျာဟုတ်ဆရာတော်ဓမ္မကောင်ကိုယ်ဝယ်ရှိကမိလို့ဒိဋ္ဌိခွာမှုရှေထားဉာဏ်ဒါနသီလသမထဥပါဒနာတွေနောက်မှလောက်ရမယ်ဆိုတာဖြင့်တပည့်တို့ခြေခြေနတ်နတ်ပဲသဘောကြပါပြီသောတာပတိမရတယ်ဆိုတာဒိဋ္ဌိกว่าမရတာဖြင့်နေတော့ဒိဋ္ဌိမกว่าပဲနဲ့ဒါနလို့ဘယ်မှာသာလဲနိဗ္ဗာန်ရောက်မလဲသုပတိသာရောက်တော့မဖို့ဆိုတဲ့စကားတွေဟာအကုန်ခြေခြေနတ်နတ်နဲ့တကားကျွဲတို့လောက်ဘူးတို့သဘောကြပါလားကျပါပါဘုရားနိဗ္ဗာန်တရတာဒိဋ္ဌိကိုရမှန်ပါဘုရားသောတာပတ္တိမမရအောင်ဓာရလဲဒိဋ္ဌိပဲဆိုတာပေါ်ကြသောတာပတ္တိမမှာမရလို့ရှိရင်ဒကာဓမ္မတို့ထမဲ့ထက်ဖို့နိဗ္ဗာန်ဆိုတာရပါဘူးအင်းဘယ်သူကန့်ွက်ပါလိမ့်ဟေးဒါကြောင့်မသိတဲ့ပုဂ္ဂိုလ်သူတံပေကံမသိတဲ့ပုဂ္ဂိုလ်သီလဆောက်တည်နေတာဒီမသိတဲ့ပုဂ္ဂိုလ်အာထုတ်နေတဲ့သမထမသိတဲ့ပုဂ္ဂိုလ်အာထုတ်နေတဲ့ဝိပဿနာရှင်းအောင်မမှန်တဲ့သဘောတွေဧကံရောက်တကယ်ရောက်ပြီးဒီကရာနေတော့ကြောက်ရကြေကိုရှင်နေမှန်ပါပါသိကြောက်เสียကောင်းပါနဲ့မှန်ပါပါကိုရှင်မနေဘူးလားမှန်ပါပါဘယ်နဲ့မညာဘုံညာတားမြစ်တဲ့ဒိဋ္ဌိခွာမှုကိုမှရှင်းမထားဘဲနဲ့သူလုံချင်ရတယ်ရောက်ပြီးဒီကရာလုံးနေကြမယ်ဆိုလို့ရှိရင်ရှင်းတော့မမှန်တဲ့အတွက်နိဗ္ဗာန်ဆိုတဲ့နေရာဌာနဒုက္ခကသိငိမ့်တဲ့နိဗ္ဗာန်အေးချမ်းတဲ့နိဗ္ဗာန်ကိလေသာအပူမီးတွေငိမ့်တရာဖြစ်တဲ့နိဗ္ဗာန်ကိုဖြင့်ဘယ်နည်းနဲ့မှဒီဌာနသီလသမထဝိပဿနာ၄ခုစလုံးနိဗ္ဗာန်မပို့ဘူးလို့ဖွင့်လိုက်စမ်းတဲ့တော်ရေးကြည့်တယ်ရေးကြည့်ပါဗျာအမတန်ရေးကြည့်တယ်ဆိုတာဒကာဓမ္မတွေအဲ့တော့တကယ်ပညာရှိတကယ်ဘုရားခင်ကိုယ်တော်မြတ်ကြီးရှိကနေဝိရကလာတကယ်ပြောပြီးကလာတကယ်ဆုံးမနေတာကိုဖြင့်နောက်ကလုံးစေကဖြင့်ရှင်းတော့လွယ်လို့အမှားကြီးပဲလို့ဒကာကျွယ်ပဲခွန်ကြီးကဆွဲချက်တင်လိုက်ရင်ဒကာကျွယ်ဟုတ်ပါပြီလေလိုက်ရပါအဲ့မှာမလဲရဘူး။အဲ့ရပါဘူး။ဘာဖြစ်လို့လဲရပါလဲ။ရှင်းတော့လွဲနေ။ဒကာဓမ္မတို့ဘာဖြစ်နေပါ။အင်းဘုရုရှိတာပြီးဒီကလာဘုရုနောက်ဖားရမယ်ဆိုတာဒိဋ္ဌိခွာရှိတာ။ဒါနာသီလသမထဥပဒနာကို။အဲ့ဒီရှင်းတော့လွဲတဲ့သွဲတဲ့။ဒကာကျွေးဥလာဘုရုကိုကျွန်းနေကြ။ဘုသူတွေထုတ်ပြလို့သဗ္ဗေသာကတွေလုံးတော့ခေါ်လိုက်မယ်ဆိုလို့ရှိရင်မဆုံးနိုင်အောင်ပဲပေါ်ပါတယ်အဲ့ဒါကြောင့်ယနေ့တရားပါခြင်းစစခြင်းပဲအရေးကြီးတာကိုအရင်ကင်ပြီးဒီကရတရားကျွေးထားတော့လေမှန်ပါပါဘုရားတိုင်းဓမ္မတို့
ဒါနသီလသမထဥပဒနာနဲ့ဒိဋ္ဌိခွာမှုနဲ့ဘယ်လိုရှင်းထားအလုပ်လုပ်ကြမလဲကောင်းပြီဒါဖြင့်ဒိဋ္ဌိခွာမှုရှင်းထားလုပ်ပါတော့မယ်ဆိုတော့ဒိဋ္ဌိခွာပြီးသည့်နောက်မှာမဲ့နဲ့ကွာတာမဟုတ်ဘဲနဲ့သိမှုနဲ့ကွာပြီးမှလုပ်ပါမဲ့နဲ့ကွာရင်တော့နိဗ္ဗာန်ရောက်သွားပြီသိမှုနဲ့ကွာရင်လည်းတော်ပါပြီဆိုတဲ့ဥစ္စာမတားမြစ်တော့ပါဘူးဆိုတဲ့အကြောင်းကိုသိရင်ကောင်းကောင်းကြီးရှင်းလင်းပါပြီရှင်းပါပါဘုရားဒါဖြင့်ဒိဋ္ဌိခွာပါတော့မယ်ဘုရားလို့တပွဲလုံးပဲဆုံးဖြတ်ချက်ချပါတော့နော်ဒိဋ္ဌိခွာမှုရှင်းထားပါတော့မယ်ဘုရားဆိုတာတပွဲလုံးပဲဆုံးဖြတ်ချက်ချပါဆိုတာဖြင့်ပေါ်ကြကောင်းပြီဒါဖြင့်ဆရာဘုန်းကြီးကတည်းကဖြည့်စွက်ပြန်ဗုဒ္ဓဘာသာတို့ဒိဋ္ဌိခွာမှုကိုရှင်းထားပြန်ကြလို့ရှင်းဖြင့်ပဋိစ္စသမုပ္ပါဒ်ခန္ဓာပဋိစ္စသမုပ္ပါဒ်နားလည်မှဒိဋ္ဌိခွာပါတယ်မှန်ပါပါဒီချက်ကိုသေချာမှတော့မဲတကားသိရင်တကားကျွဲဒီချက်သေချာမှရမှာမှန်ပါပါဒိဋ္ဌိခွာမှသာဒိဋ္ဌိခွာခြင်းပါတယ်ဆိုလို့ရှိရင်လည်းခန္ဓာပဋိစ္စသမုပ္ပါဒ်နားလည်မှခွာပါတယ်ဒိဋ္ဌိခွာမယ်ဆိုရင်ခန္ဓာပရိစ္ဆသမုပ္ပါဒ်နားလည်မှကွာပါရဲ့ဆိုတာကိုလည်းရှင်းရှင်းလင်းလင်းမှတ်လိုက်သင့်ပါဘုရားအမှန်တန်ရေးကြည့်နေပြီအမှန်တန်ရေးကြည့်နေပြီဆိုတာဒကာဓမ္မတွေယသမလည်းအာဟုကြအဲအာဟုတဲ့အတိုင်းလည်းလမ်းကောင်းမှုလမ်းစဉ်ကိုလည်းပြပြီးဒီကလာနေပြန်တော့ဩငါတို့ဒီငါကဘုရားဘာသာဆိုပြီးလှုပ်ချင်ရလှုပ်ပြီးကလည်းရှင်းတော့ကိုယ်လည်းမခွဲတာအကြောင်းကျိုးကိုလည်းမဆက်တန်နဲ့လူကြီးပြောတာအဟုတ်မှပြီးဒီကလာတကယ်တမ်းလှုပ်ပြီးဒီကလာနေလာဒီလူကြီးကလည်းပြောတော့ကြားနဲ့ကြီးလာတဲ့လူကြီးကိုယ်တိုင်စမ်းသားညာနဲ့ကြီးလာတဲ့လူကြီးကလည်းမဟုတ်တော့လူကြီးတွေဒီလိုလှုပ်လို့လူငယ်တွေဒီလိုလှုပ်တယ်ဆိုပြီးလမ်းဆုံးလာတဲ့အသွားတွေကဖြင့်ဒါကြွယ်အစင်လွဲခဲ့တယ်ဘာဖြစ်ပါလဲအစင်လွဲခဲ့တယ်ဆိုတော့ကျေနပ်ပြီကျေနပ်ပါကောင်းပြီဒါဖြင့်ဒါနသီလသမထတဲ့ဒိဋ္ဌိခွာမှုရှေ့ထားပါဒိဋ္ဌိခွာခြင်းတယ်ဆိုရင်လည်းခန္ဓာပရိစ္ဆေသမုပ္ပါနားလည်မှကြွားပါဒိဋ္ဌိခွာတယ်ဆိုတော့ဘယ်လိုမှကြွားပါလိမ့်မကြွားပါကောင်းလေဒါဖြင့်ဒိဋ္ဌိခွာကြံလို့ရှိရင်ဘာနားလဲကြရမလဲကိုယ်ခန္ဓာပရိစ္ဆေသမုပ္ပါဒ်ကိုနားလဲရမလဲဓမ္မတော့ဒိဋ္ဌိခွာကြံဘာနားလဲရမှာတော့ကိုယ်ခန္ဓာပရိစ္ဆေသမုပ္ပါဒ်ကိုနားလဲရမလဲဆိုတော့ဒကာသစ်တရားမများသေးပါဘူးနိုင်ရတော်တခါကဓမ္မတွေမနဲ့20လောက်ရှိပြီးဒီကလာသွားတာကနားလည်မှုကိုရှင်းသားပြောနေလို့နိုင်ရကုန်သွားပါတဲ့တရားကတော့ဖြင့်ဒါနသီလသမထဥပဒနာနောက်ထားဒိဋ္ဌိခွာမှုရှင်းထားဒိဋ္ဌိခွာစေခြင်းခန္ဓာပရိစ္ဆေသမုပ္ပါဒ်နားလည်မှုရှင်းထားပါဦးသဘောပါကြဒိဋ္ဌိခွာခြင်းလေခန္ဓာပရိစ္ဆေသမုပ္ပါဒ်နားလည်မှုရှင်းထားပါဒိဋ္ဌိကွာခြင်းရင်ဘယ်လိုလုပ်ကြမလဲခန္ဓာပရိစ္ဆေသမုပ္ပါဒ်နားလည်မှနော်အဲ့တော့ကိုယ်ခန္ဓာပရိစ္ဆေသမုပ္ပါဒ်နားလည်တော့မှပုဂ္ဂိုလ်တ attva ပြောင်းပါဘူးကိုယ်ခန္ဓာမှပရိစ္ဆေသမုပ္ပါဒ်သဘောနဲ့နားမလည်တော့ပါဘူးဆိုရင်ဖြင့်ပုဂ္ဂိုလ်တ attva ပေါ်တော့မယ်ပုဂ္ဂိုလ်တ attva ပေါ်လို့ရှိရင်လေဒိဋ္ဌိကြီးမလာပါနဲ့လို့ဆိုတာငါကိုငါဟာဆိုတာဖြင့်ဘုလားဘုလားတော့ပါနာမပါပဲအဲဒါကြောင့်ဘုန်းကြီးဓမ္မတွေပရိစ္ဆေသမုပ္ပါရုပ်ဖို့လားတဲ့ကိုဖြစ်ခြင်းကိုသိသည့်ဒိဋ္ဌိခွာမှုတို့ဟောတာလားဆိုတာလေယနေ့ချိန်ပါဟောကြဟောကြပါဘုရားပရိစ္ဆေသမုပ္ပါရုပ်ဖို့လားဓမ္မတို့ကိုကိုကိုဒိဋ္ဌိခွာမှုကိုဟောတာလားအဲ့ဒါခင်ဗျားတို့ကဝိရစင်တွေထည့်ပြီးရွတ်ချင်ရောပြီးဒီကလာနေတာပဲမှန်ပါပါဖြစ်တဲ့အချိန်ရွတ်တာလားရတဲ့အချိန်ရွတ်တာလားရပါပါ
ဖာအလကားပေါ်ရမှန်ပါအလကားပေါ်တဲ့ဖြစ်တဲ့အချိန်မှသိရမှာမှန်ပါဖြစ်တဲ့အချိန်သိရမှာရွတ်တဲ့အချိန်ကတော့ဒကာဓမ္မတို့ဘုရားဝတ်တဲ့လို့လူစုမိလို့ရွတ်တာဘာသုံးကြတာမှတ်လို့မှန်ပါဒကာကျေဘာမှသုံးမကြဘူးဆိုတော့ပေါ်လာလားမှန်ပါအန္တရာယ်ကျင်းရမှာတဲ့ဒုက္ခခန္ဓာသသမှုပြောဟောတိလို့ဟောကြတာဒုက္ခစုဖြစ်နိုင်မယ်လို့ဟောသောကြောင့်သူ့အန္တရာယ်ကျင်းလို့လည်းယူလို့မရဘူးတပည့်ကြာအန္တရာယ်ကျင်းတော့မဟုတ်ဘူးမှန်ပါရှင်စိတ်ဒိဋ္ဌိခန္ဓာကိုယ်တော့မှသူဖြစ်တဲ့အချိန်မှာဩဒါကပရိစ္ဆေသမုပ္ပါဒါကပရိစ္ဆေသမုပ္ပန္နအဲဒါကအကြောင်းဒါကကျိုးပါလားဆိုတော့မှပုဂ္ဂိုလ်တ attva ပျောက်သွားတာမှန်ပါရှင်းမလားရှင်းပါဒါဖြင့်ဒိဋ္ဌိခွာခြင်းရင်ခန္ဓာပရိစ္ဆေသမုပ္ပါပေါ်သေးကိုသတိထားရမှာမှန်ပါဒိဋ္ဌိခွာခြင်းရင်ပေါ်သေးကိုသတိထားရပေါ်သေးသတိထားလိုက်ပြီနဲ့ဉာဏ်နဲ့သိဘုန်းကြီးတို့ဓမ္မတွေပုဂ္ဂိုလ်တ attva ပျောက်ပါလေမှန်ပါရှင်းတော့ရှင်းပါခိုင်းဒါဖြင့်ဒကာသေးပြိဿသမုပ္ပါပြရတာဘယ်လိုကြောင့်ဆရာဘုန်းကြီးနေတိုင်းသတင်းတိုင်းဆိုသလိုပဲဒကာကျွဲပြပါလိမ့်မလဲလို့ဆိုတဲ့အသေးပဲလေယနေ့ရှင်းပါရှင်းပါဒိဋ္ဌိ ग् ွားရှိလို့လို့ရှင်းမလားရှင်းပါဘယ်ကျုံးကဒိဋ္ဌိပွားစေလို့လို့လို့ဆိုတဲ့အိပဲဖြင့်ကောင်းကောင်းရှင်းကြပါရှင်းပါဒိဋ္ဌိမကွာခဲ့တော့ဒါနလုံးလည်းနိဗ္ဗာန်မရောက်ဘူးမှန်ပါဘူးသီလသောက်တည်လဲရှင်းပါဘူးကမ္မထာအားထုတ်လဲရှင်းပါဘူးဝိပဿနာအားထုတ်လဲရှင်းပါဘူးဘာဖြစ်လို့လို့မေးတဲ့အခါကျတော့ဒိဋ္ဌိဒီဟူသောဒဂရမတို့အယုတ်တမတရားကြီးကမင်းများဘုံညာတားရတဲ့တရားပါနေတော့ဘယ်နိဗ္ဗာန်ရောက်တော့မလဲ။ဟောကြ။ဟောကြပါဘုရား။အမတန်ရေးကြည့်ပါလေဆိုတဲ့ဥစ္စာဖြင့်ယနေ့ဓမ္မတွေနာကြီးကြီးနဲ့ထောင်ပြီးကြတာညံကောင်းကောင်းနဲ့မှတ်ဖို့အလွန်ရေးကြည့်ပါ။ရေးကြည့်ပါဘုရား။အလွန်ရေးကြည့်ပါလေဆိုတော့ဒီကကျပေါ့ပြီ။ဟောပါဘုရား။ gain ဓမ္မတို့ဒီဘက်ကိုမျက်နှာမူကြပါနော်။ဒိဋ္ဌိခွာတော့ဒိဋ္ဌိခွာတော့မယ်ဆိုတော့ဩငါတို့ဒိဋ္ဌိခွာပြီးတော့မယ်ဆိုတဲ့ဥစ္စာအလကားခွာတာလားလို့ပြီးတော့သာသနာ့ရင်းမျက်လုံးတက်ပေးတာလို့မှတ်လိုက်ကြပါဦးဒိဋ္ဌိခွာတာလားသာသနာ့ရင်းမျက်လုံးတက်ပေးတာလားသာသနာ့ရင်းမျက်လုံးတက်ပေးတာပါတော့မယ်ဒကာရမတို့အမေဘမျက်လုံးချုပ်ပြီးဒီကလာဘုရားပွင့်မှာပေါ်လာတဲ့မျက်လုံးကိုတတ်ပြပါတော့မယ်။ဘယ်မျက်လုံးတတ်ပါ့မလဲ။ဘုရားပွင့်မှာပေါ်လာတဲ့မျက်လုံးတတ်ပြပါတော့မယ်ဆိုတော့အမိဖာမြားမွေးမြူလိုက်လို့ပေါ်လာတဲ့ဟောရမျက်မိဖာတန်နဲ့ဖေးမထားနေကြီးကိုမှတ်တာဟောရနေကြီးနဲ့တော့ဟဲ့နေဦးလေးဟဲ့ဆိုတဲ့အဲ့ဒီမျက်လုံးတွေကုန်ဖြောက်ပြီးကြလားမရတဲ့သူသူ့ဘုမတတ်ပေးတဲ့မျက်လုံးကိုယနေ့ကိုယ်ပိုင်ရပြီယူလိုက်ပါမရတဲ့သူသူ့ဘုမတတ်ပေးတဲ့မျက်လုံးကိုဘာလို့ရကိုယ်ပိုင်ရပြီယူရမယ်လို့ဆိုတဲ့အကြောင်းကိုလည်းကောင်းကောင်းကြီးသတိပေးလိုက်ပါရဲ့ဒါင်းတရားကျေတရားပြောကောင်းလို့ကောင်းနေတာလားသို့မဟုတ်အရေးကြီးတာကိုသိရလို့ကောင်းနေတာလားဆိုတယ်တကယ်ကျကိုယ်ပိုင်ညာနဲ့စဉ်းစားကြအောင်အရေးကြီးတာကိုကြီးမှန်းသိနေရတယ်တရားဖို့တမှန်းသိနေတာနော်ဒိုင်းနေရာတော့အစလေးရတာစပြရတာပေါ့ဗျာနော်ဒေရမတို့ဒီတဲ့အတိတ်ဘဝကယောက်ျားဖြစ်ခဲ့လေရောလားမင်းမဖြစ်ခဲ့လေရောလားဆိုတော့ဗန္ဓယောက်ဒီကိစ္စတွေတော့ဖြင့်ကျောင်းတကာဖြစ်ခဲ့လေလားဖယားတကာဖြစ်ခဲ့လေရောလားဒလိဇံနေနတ်တွေလူတွေဇမားတွေဖြစ်ခဲ့လေရောလားဆိုတော့မဆုံးပြနိုင်တဲ့ဝိဇိကိစ္စရှင်ပိုင်းကဒကာဓမ္မတွေနည်းနည်းလေးခုပေးပါမယ်ပြီးတော့ဒိဋ္ဌိကွာမလုပ်ပါမယ်နော်ဒိဋ္ဌိခွာမလုပ်ရတော့မယ်ဆိုတော့ဝိဇိကိစ္စကလည်းဒကာသစ်တွဲရတာပန်းလဲကဘာနေတော့သူလဲဖွာမပေးလို့ရှိရင်လဲသူလဲမညာဘုံညာတားရတဲ့တရားဖြစ်ပြီးဒီကလာနေတော့ကုလာဝီသူ့အတွက်လဲဖယ်ရှားရမယ်တရားပဲမှန်ပါဗျာဝ
ဝိသိကိခါလည်းဘာလို့ဝမ်းလဲတရားပါလိမ့်ခိုင်းတာဖြင့်ဒကာရမတွေဒီမှာကြည့်ပါအတိတ်ကြောင့်လို့ဆိုထားတယ်ဘာလဲဗျာအတိတ်ကြောင့်လို့ဆိုထားတော့ဩတော့မသိခင်ဘဝကပါလားလို့ဖတ်လိုက်အောင်မေဘဝတော့မသိခင်ဘဝအေးဒီဒကာရမတွေယခုကယခုရလာတော့ပြေးပြီးမှရတယ်ဘဝကိုဒါပြအတိတ်ဘဝပေါ်ဗျာဓမ္မတွေပဲဘောကပါလိမ့်အေးယခုဘောကဟိုဘက်ကလွန်ခဲ့တဲ့ဘောကနော်လွန်ခဲ့တဲ့ဘောကဓမ္မတွေဒီကွက်ပါတာလွန်ခဲ့တဲ့ဘောကကြီးမှတ်လိုက်သမ်းပါတင်းနံပါတ်ကွက်ပါတာဒီလွန်ခဲ့တဲ့ဘောကကြီးမှတ်လိုက်သမ်းပါအဲ့တော့လွန်ခဲ့တဲ့ဘောကမိမိတို့ယောက်ျားတွေလားမိန်းမတွေလားလူရင်းမတ်တွေပြမာတွေများဖြစ်ခဲ့လေရောလားဆိုပြီးဒီကရာကိုယ့်ဟာကိုလားဆိုတဲ့စကားပါမရာလေးနဲ့လာပြီးနောက်ဆုံးမိတ်ကြတော့ကိုယ့်ဟာကိုမပြောတတ်ပါဘူးဒီဘက်ဆုံးကြစေချာကျတော့ဘယ်လိုဖြစ်ခဲ့တယ်လို့ဘယ်လိုနေခဲ့လို့ဘယ်လိုထိုင်ခဲ့ရတယ်ဘယ်ဟာဘယ်လိုပဲဟာများဖြစ်ခဲ့ရတယ်ဆိုတာဖြင့်မသိပါဘူးဆိုပြီးကာလဓရမတို့ပံတရားရှိပြီးနောက်ဆုံးမိတ်မသိပါဘူးကလားပံတရားရှိတာကအဝိဇ္ဇာမသိတာကဒိဋ္ဌိသံဃာရှိတာကဝိသိကိစ္စမသိတာကသိတာပါဘောတရားသိတွေ့ရရှိပါလားဘုရားကတွေ့လိုက်တဲ့အခါဘုရားဘုရားလက်တယ်မင်းငါနောက်ဘုရားကအင်းယောက်ျားလေးလည်းမိန်းမဖြစ်ခဲ့လေရောလားလူနာမြမဘယ်အောင်များဖြစ်ခဲ့ပါလိမ့်မလဲဆိုတာဝိသိကိစ္စနောက်ကြတော့ဆရာသမားနဲ့မတွေ့တော့ဆယ်ဘုရားကိုဆုံးဖြတ်ချက်ကြားရရမကြတော့မသိပါဘူးလေမသိပါဘူးလေဆိုတာကဒိဋ္ဌိသဘောကြယောက်ျားဖြစ်ခဲ့လေရောလားမိန်းမဖြစ်ခဲ့လေရောလားနတ်ပြမာရင်ဖြစ်ခဲ့လေရောလားဆိုတဲ့ဒီလားတဲ့ဟူတွေကမဆုံးပြန့်နိုင်တဲ့ဝိသိကိစ္စနောက်ဆုံးမိတ်ကြတော့မသိပါဘူးလေဒါကဘာပါလဲဒါဖြင့်အဲ့ဒီအဝိဝိသိကိစ္စနဲ့ဒိဋ္ဌိရဒကာရမတို့တွဲပြီးမခွာလို့ရှိရင်ဒကာကျွဲမရနိုင်တဲ့အဓိပ္ပာယ်ပဲပေါ်ကြတိုင်းတာကြောင့်ဒကာရမတွေပြအတိတ်ကြောင့်လို့ဆိုတော့ကြောင့်လွန်ခဲ့တဲ့ဘဝနော်လွန်ခဲ့တဲ့ဘဝကဒကာရမတွေဘာတွေကြိုးစားခဲ့လို့ဘာတွေဖြစ်ခဲ့တယ်ဆိုတာပုဂ္ဂိုလ်တ attva နဲ့မဲနေမနေပါနဲ့ပုဂ္ဂိုလ်တ attva ဆိုတာကဆိုင်မှုဆွဲတာဓမ္မကလွန်ရင်းပါပုဂ္ဂိုလ်တ attva ဒီဓမ္မစီမံတယ်လို့ခံရသောကြောင့်ပုဂ္ဂိုလ်သတ္တဝါကလူရင်းသာဓမ္မကလူရင်းသာအာမေန်ဒါဖြင့်ဒကာဓမ္မတို့ခမည်းတော်ပြောနေတဲ့ဆက်မှပါပါလေကံကောင်းလို့လူဖြစ်တယ်ဟောဓမ္မရှင်းထားတာဓမ္မရှင်းထားဘူးလားအာမေန်ပြီးတော့မှလူဆိုတဲ့သမုဒိသစ္စာနောက်မှပေါ်လာကံကောင်းလို့ပါလေကံကောင်းလို့လူဖြစ်လာရတယ်လို့ဆိုတော့ဓမ္မရှင်းထားပြောဘောပါ့အဲ့ဒါကြောင့်ဒီမှာလေဒကာရမတို့ခင်ဗျားတို့ဓမ္မကြောင့်ဖြစ်တာသိဖို့အရေးကြီးတိုင်းတော့ဖြင့်ဒီဓမ္မကြီးရှားတဲ့အခါကျတော့အဝိဇ္ဇာလာတွေ့အဝိဇ္ဇာဆိုတာကသစ္စာ၄ပါးမသိတာပါတဲ့အဝိဇ္ဇာဆိုတာပါပါလိမ့်ဒုက္ခသစ္စာလဲသမုဒယသစ္စာလဲနိဗ္ဗာန်ဆိုတဲ့និရောဓသစ္စာလဲနိဗ္ဗာန်ရောက်ကြောင်းမဲ့ကသစ္စာလဲမသိပါဘူး။ဩော်ဒါဖြင့်နောက်ဘဝက၅ပါးဖြစ်ပါလိမ့်မလို့ဆိုတော့မသိတော့ပြားဖြစ်ခဲ့တယ်ဒါဆုံးပြည့်ချပါ။အင်းနောက်ဘဝကဘာဖြစ်ခဲ့တော့မသိတော့တရားဖြစ်ခဲ့တယ်မသိတော့တရားကိန်းခဲ့တယ်ဆိုတာဖြင့်မျက်စံမနေကြပါနဲ့တော့အမှန်ပါပဲဆိုတာဆုံးပြည့်ချလိုက်ပါ။သဘောကျ။ဒါဖြင့်မသိတဲ့တရားအဲဝိဇ္ဇာရှိတဲ့ပုဂ္ဂိုလ်ဓမ္မတွေရထားတဲ့အန္တရာယ်ကြီးရုံနေတဲ့ဇာဝိဇ္ဇာသိစရာသင်္ခါရဆိုတဲ့အလုပ်သူလုပ်ပါတယ်ဝိဇ္ဇာရှိတဲ့ပုဂ္ဂိုလ်ဟာဩသင်္ခါရအလုပ်လုပ်တော့ဘူးပြီးလို့လုပ်တာလားမပြီးလို့လုပ်တာလဲဒါင်းကြတဲ့နေနေရာမှာခင်ဗျားတို့ဒါနပြုတယ်ဆိုတော့သီလထောက်တည်တယ်ဆိုတာသမထအားထုတ်တယ်ဆိုတော့တပည့်ကြဝိပဿနာအားထုတ်တယ်ဆိုပါဒါဖြင့်အဝိဇ္ဇာဖြစ်เสียဒါနသီလသမထဥပဒနာအဝိဇ္ဇာကြောင့်ပါဖြစ်တယ်
ဒါနဲ့ဒီဟာဥပဒနာပဲလားဖြစ်လားသဘောကျဒကာတော်မကြီးကဥပဒနာထည့်လိုက်တော့ဂျုံနဲ့မကျင်နာဖဲဖြစ်သွားတယ်ဟုတ်ဒိဋ္ဌိမခွာတဲ့ဥပဒနာရှင်အဝိဇ္ဇာအုပ်ချုပ်နေတယ်သဘောပါဒိဋ္ဌိမခွာတဲ့ဥပဒနာဆိုရင်ဖြင့်အဲတော့ဥပဒနာလေးလည်းလုံးမှပဲဒါပါမီမျိုးရည်လေးရအောင်ဟာအဲသူလဲသူဒီရောက်နိုင်တာပဲဆိုတော့ဘုရားဓမ္မတို့ခင်ဗျားတို့အမျိုးလင်းချက်ကသုပတိဆိုတာဒုက္ခသစ္စာမှန်ပါပါဗျာသုပတိဆိုတာဒုက္ခသစ္စာဒါကဒုက္ခသစ္စာခင်ဗျားတို့ကဝိပဿနာလုံရကြတဲ့ဒုက္ခသစ္စာကိုခင်ဗျားတို့ကြိုက်ပြီးလောက်တာလားတဲ့မကြိုက်ဘဲနဲ့လောက်တာကြိုက်ပြီးလောက်မှန်ပါသောပါတာကြိုက်စီလုတ်ခဲ့ပြီးရှိတော်ဒကာဓမ္မတို့တဲ့အဲဘယ်ဟာကြိုက်ပါလဲမလို့ဆိုဥပဒနာလုတ်တဲ့ခါကြလို့ရှိရင်လဲနောက်ဘဝကောင်းကြတာပဲဆိုတော့နောက်ဘဝဇာတိဒုက္ခဇရာဒုက္ခဒုက္ခသစ္စာကြီးကြိုက်တဲ့လေးပဲမရောက်ကြဘူးကျန်ပါဘူးဒါဖြင့်အဝိမသိတဲ့ပုဂ္ဂိုလ်ပြုတဲ့ဒါနသည်ဝိဇ္ဇာဖြစ်เสียသင်္ခါရမသိတဲ့ပုဂ္ဂိုလ်ပြုတဲ့သီလသည်အဝိဇ္ဇာဖြစ်ပြန်မသိတဲ့ပုဂ္ဂိုလ်ပြုတဲ့သမထသည်ဝိဇ္ဇာဖြစ်ပြန်ဒီဒုက္ခသစ္စာသူမသိဘူးမှန်ပါဘူးသိသေးရလားမသိပါဘူးနိဗ္ဗာန်ကိုမသိဘူးကုသိုလ်ရကျွန်တော်လုပ်တာကိုမှန်ပါဘူးကုသိုလ်ဆိုရင်ကောင်းတာကြီးပဲလို့ခင်ဗျားတို့ကသုံးပြည့်စေချမ်းမှန်ပါဘူးအဲ့ဒါကြောင့်ဒကာကြီးကကုသိုလ်ပဲမဲ့လေနိဗ္ဗာန်ရောက်တဲ့ကုသိုလ်တစ်မျိုးမှန်ပါဘူးနိဗ္ဗာန်မရောက်တဲ့ကုသိုလ်တစ်မျိုးမှန်ပါဘူးဘောပါပါပါဒိဋ္ဌိမကွာတဲ့ကုသိုလ်ဟာနိဗ္ဗာန်မရောက်ဘူးမရောက်ပါဘူးဒိဋ္ဌိကွာတဲ့ကုသိုလ်ဒီနိဗ္ဗာန်ပါပါအဲ့တော့ကုသိုလ်ဆိုရင်ပြင်းနေအောင်နေအောင်တောင်းပြုပြီးရသုတာသုဟိလို့ဟောတဲ့ပုဂ္ဂိုလ်လည်းဟောကြလိုက်ပါပါဟောပဲဘူးလားဟောပါပါကုသိုလ်သရာကောင်းကြီးပေါ့ကွာအမလေးခင်ဗျားတို့ကလမ်းများတစ်ပြည့်စီလဲနေတော့ငါတို့မင်းတစ်ပြည့်စီလဲနေပြေးလေးပြန်ဖြန်းလိုက်သေးတယ်အမှန်ကုသိုလ်တွေချက်လောက်တာဘောကုသိုလ်ဆိုတာတော့ဘောနေရမြေအောင်တောင်းပြေကောင်းပြီလေမှန်ပါဘူးဘုဖို့ကတော့ဖြင့်နောက်ဘဝလာခြင်းတို့ပခြင်းတို့ဆိုတာနိဗ္ဗာန်နောက်ဘဝကိုယဉ်မှန်းတဲ့ကဒုက္ခသစ္စာဒုက္ခရောက်တော့မယ်ဆိုတာသိချမ်းပြီလူကအကောင်းကြီးလို့ချင်းမွန်းလို့ရှိသေးတယ်ကွာတော့ဗျာမသွားသေးဘူးလားတကယ်ကျော်လမ်းများဒီလိုလူတွေနဲ့တွေ့ဘူးရလားတွေ့ဘူးပါဗျာဒီတော့ကတော့ဩပြည့်တဲ့ပုဂ္ဂိုလ်ပေါ်သာဓုခေါ်ရှာတယ်လို့တရားကျော်တော့ဝန်းပါမှန်ပါဗျာအခုကအဲသူခေါ်တဲ့သာဓုဒီကားလို့ကျင်တော့အရှင်းတော့မှာလားမှန်ပါဗျာရင်းနေသလားရင်းနေသူခေါ်တဲ့သာဓုကဘာဖြစ်ငါအရှင်းတော့နာပါလားကျူစားကျူစားကဘုလိုဆိုတာများလေကောင်းလေအင်းဘာကုလိုဘာကုလိုအမဲအမဲဒီရောတဲ့ကုသိုလ်အဖြူကုသိုလ်လို့သူရေးလာတယ်ရလားရေးပါဘူးဒါရင်ထဲနဲ့ရှင်နေမှာဆိုလို့နိုင်ရကုသွားမှာဆိုလို့ရာကျော်မထက်ပါဘူးနော်သူခန်းနဲ့သူပဲရှိအောင်ပြောပြရည်မှန်ပါဘူးဒါပြန်ငါဓမ္မတို့အဝိဇ္ဇာဖြစ်ဖြစ်ဟာဒါဒါနလည်းပါဆိုကြင်သင်္ခါရသီလလည်းသီလအဲသမထလည်းသီလအဲဥပဒနာသီလမသိလို့လောက်တာဘူးမသိလို့လောက်နော်မသိလို့လောက်တဲ့သဘောကသင်္ခါရကြီးပဲလို့သုံးပြချက်ဖြားလိုက်တော့ဗုဒ္ဓဘာသာတို့ဒီပုဂ္ဂိုလ်ဒီကားလို့ဆိုလို့ရှိရင်ဗျာအတိတ်ကအဝိဇ္ဇာသင်္ခါရလောက်ခဲ့တဲ့အတွက်ဒီနေရာမှာသူတည်တယ်ဆိုလိုက်ပါတော့သူတည်တာဒီအကြောင်းနဲ့ဒီကြုံမဆက်ပင်ဆက်လိုက်တဲ့အခါကျတော့သင်္ခါရပြည့်စရာဟောပြိဿရင်နေပရိသေရင်နေဒီဃာရမတော်သဘောကျပရိသေနေတော့ဓမ္မစက်ကြသွားပြီးကြည့်လိုက်ပရိသေဆိုတာဇာတိပဲဇာတိကဘာသစ္စာဟောသူကပြောပြတာမရှိဘူးဒီဒုက္ခသစ္စာတွေရေးတာပေါ့လားဘာသစ္စာကြီးဖြစ်ဟာဒါပြမသိတဲ့ပုဂ္ဂိုလ်ဓာတ်သီလသံဃာဥပဒနာလုပ်တယ်ဒုက္ခရောက်ပါဘောလားရောက်နေပြီရောက်နေပြီဒဂရမတို့နဲ့အောင်နဲ့အောင်တောင်းပြလိုက်ကြသွားပါရောလားဒုက္ခတောင်းကြီးကိုရှံတော့လားရင်းနေမလားဘာတွေဆွဲလားဩခမည်းတော်ဆွဲဘုရားပေးတဲ့မျက်လုံးတက်ပေးရတာလွယ်လားဒဂရသိမလွယ်ဘူးနော်ဒ
ကယနာကြီးကြီးနဲ့ထောင်ကြီးဒီကလာဖြစ်နေတဲ့ညာနဲ့မှာပြီးနိုင်တယ်ဆိုတာဘောလားမှန်ပါဗျာငါလည်းကြီးကြီးနဲ့ထောင်မှာမှန်ပါဗျာဖြစ်နေတဲ့ညာနဲ့မှာလည်းပြီးနိုင်တယ်မှန်ပါဗျာအခုပြောတဲ့အိဇေကနော်အေးဒါကြောင့်ဘုန်းကြီးတော်ရဟန်းမတွေဒီလိုဆရာတွေနဲ့မတွေ့တော့ပါဘူးဆယ်ပြည့်တရားကျွယ်ရင်ထုပြီးတော့ကိုယ်ကျုံနေဘောငါတော့သိခြင်းလို့သိဖို့ရသိကြတာပဲမှန်ပါဘူးဘုရားဆက်တော့ကြားတယ်ဒါကတော့ဒီလောကမှာဥပါဒနာလုပ်ပြီးဒုက္ခရောက်တာဗျာဒိဋ္ဌိမကွာပဲနဲ့လုပ်တာဟုတ်ပါဘူးသိကြောက်ဆရာကောင်းပါလားရကျယ်လေးလေးနဲ့လုံးမနေနဲ့အပူလူရင်တော့အပူလူရင်ကိုကျိုးစားရမှာဘာကြောင့်လဲဆိုတော့ခန္ဓာကိုယ်ကသိမှပဲပြင်းနေတယ်ထဲကသိမှပဲပြင်းနေတယ်ထဲကနေပြီးသုတ်တံသွားရင်မြန်မြန်ဒီပြိဿသမုပ္ပါကြီးနားလည်အောင်လုပ်နေရတယ်မှန်ပါဘယ်ချိန်လုပ်နေကြတာသုတ်တံသွားရင်သုတ်တံကလည်းဖြည်းဖြည်းသွားနေကြသလားခပ်ပြေးသေးပဲလားဟာခပ်ပြေးသေးပေါ့ဒကာဓမ္မတို့ဆရာဗျာဒိကဗျာဒိဇလာတို့ကရိုက်ထုတ်နေတာမှန်ပါရိုက်ထိတ်နေလို့ထိုင်ရင်ပြေးသွားရင်ပြေးဟုတ်လားအဲသွားရင်ပြေးဆိုတဲ့ဒီပြေးနေရင်မတ်တာအခုထိုင်ရင်ပြေးနေရင်မတ်တမ်းနဲ့ခွန်ကြီးကဒါသင်ပေးနေတာမှန်ပါဗျာလွယ်ပါမလားအဲ့တော့နတ်ပြင်းသားတစ်ဘက်ကဖနောကဆိုတဲ့ခွန်ကြီးတို့ဒကာဓမ္မတွေနဲ့တော့ဒီစရာပြားလေးရိုက်ထုတ်ပြီးအမြန်သုတ်ကံပို့နေတဲ့တရားနှစ်ခုကိုမြန်မြန်ဆုံးမထုံးမိတဲ့ပုဂ္ဂိုလ်များအတွက်မှာဖြင့်ဩသူတို့ဖြေးလေသည်သင်မဲမစတဲ့ရောက်တော့မှာပဲညံတော့ရမှာမဟုတ်ဘူးမဆိုတယ်မလားဆုံးကဲမတော်မနဲ့နာဘူးအေးဒါကြောင့်ခင်ဗျားတို့ကဘုရားရှိရတယ်နဲ့ဒီရဲ့ရှိရတယ်ဟောသားသမီးနေမကောင်းလို့ဟုတ်လားအင်းဟောသားသမီးစိတ်မချတော့ဟောပစ္စည်းလေးမလုံးတော့သေးလို့ဇောပိကာလရည်ဒီဆွေးနေတွေကိုဖြုံးလက်တွေကိုသုံးအောင်လုပ်ပြပြီးဒီကာလခင်ဗျားတို့နေတာဖြင့်အင်းပြင်းနေတာလည်းမသိဘူးဆိုတော့ဝိဇ္ဇာကြီးစွန့်ရည်ပတ္တိကတည်ချက်ပါတတ်ပါဘုရားပြင်းနေတာမှမသိပဲဘူးတတ်ပါဘုရား gain ဒါဖြင့်ဒကာဓမ္မတို့နောက်ဘဝကအဝိဇ္ဇာသင်္ခါရလုတ်ခဲ့ကြတတ်ပါဘုရားနောက်ဘဝကမသိတာကဒီဒုက္ခရောက်မှမသိတာကဒီဒါဒုက္ခသစ္စာဘုရားဒုက္ခရောက်မှမသိတာကမသိသလိုပြုလို့ကြကဟောဒီညမှာသေပါတော့ဘုရားသင်္ခါရနဲ့လူတဲ့အတိတ်ဘဝကသေတဲ့အခါဟောဒီမှာအကြောင်းကျိုးဆက်သွားပြီဟောဒီများလေးကလည်းဆက်ပါပြီတဲ့ဗမာလူကဆက်ပါပြီဘာနဲ့များသူသေသည်ရှားမယ်လဲဆက်သွားပါလိမ့်မလို့ဆိုတော့ဝိညာဉ်ဘဝဝိညာဉ်ပြိတ္တိနော်ဘာသစ္စာလဲဘောနေဒုက္ခသစ္စာအော်တို့ခဲလေကမြသိရဖြစ်တာမှန်ပါပါဘယ်လိုဆိုကြလဲဒကာကျော်ကြီးတို့ဟင်မှန်ပါပါခဲလေကမြသိရကြဆိုတာနောက်ဘဝကမသိတဲ့ဒါနမသိတဲ့သီလနေပြီးမကွာပဲနဲ့လုတ်ခဲ့တဲ့ဒါနသီလသမထဥပဒနာတွေကြောင့်အခုဘဝမှာပြန်ဒကာကျော်ရရခြင်းခူချူးနေမှန်ပါပါဘာသစ္စာမှန်ပါပါဟင်ခင်ဗျားတို့ကဩဒီလိုဒုက္ခရောက်မယ်လို့သိရလားမသိဘူးဗျာဘယ်အတိတ်မှဒီဘဝကနောက်ဘဝကဝိညာဉ်နဲ့လုတ်တာမသိလို့လုတ်တာလုတ်လို့ဒုက္ခသစ္စာရပေါ်ရမသိလို့ဒုက္ခပြုလုတ်တာပြုလို့လို့သိပြီးရှားမဲ့နိုင်ဒုက္ခသစ္စာရပါပြီဆိုတာပေါ်ရရှင်းကြပြီဒါဒိဋ္ဌိမကွာပဲနဲ့လုပ်တဲ့ဒါနသီလသမထဥပဒနာတွေကပြန်ဒါပဲရ။ဘုရားခင်ဗျားတို့ကသမင်းရတရားရင်နာလို့သမင်းရဆရာသမားနဲ့သမင်းရလူကြီးမိဘနဲ့ဆိုတော့ဒါလူဘဝပဲအခုတရားနာနေကြတာလူဘဝတွေပဲ။တရားနာနေကြတော့ဝိညာဉ်နာယုတ်နာယုတ်ကပါကြရမှာ။ဟင်းသက္ကုသောတမျိုးလုံးနာနာကောင်းလေဟာကိုယ်စိတ်ကောဟောတာဝေဒနာပေါင်းလိုက်တော့ခန္ဓာ၅ပါးခန္ဓာ၅ပါးပါသစ္စာဩဘယ်ချိန်ညာရနေပါလိမ့်မလဲလို့မသိမှဆိုလို့ပြစ္ဆုတ်ပံကြိုးဟေးတယ်
ပြိသုပ္ပံကာလရထားတာတဲ့ဘယ်ရှင်းရပါလိမ့်ဟာဒါဖြင့်စာလုံးသုံးနေတယ်အခုလက်ရှိဖြစ်ရလို့သာပြောလိုက်ပါတော့အခုလက်ရှိခန္ဓာကြီးကဘာသစ္စာဩဒါဖြင့်တရားဓမ္မတွေနောက်ဘုရားကဒါနပြုခဲ့ပြန်လဲဒိဋ္ဌိမကွာတော့ဒုက္ခသစ္စာလူဘဝပဲရသီလအခုသက်ရှင်နေရတယ်ခင်ဗျားတို့ဝန်းထဲကမသေးခဲ့ကြဘူးအမင်းကဝန်းထဲကမသေးတော့အသက်ရှင်တာလဲသီလနောက်ဘဝလောက်ခဲ့သီလလောက်ခဲ့လို့အသက်ရှင်ပြီးဒီကရနေကြမရှိဘူးလားရှိပါဘူးဘာကြောင့်60ကျော်ပြီးရှိတယ်ဘာရီရှိနေတာတော့ဒုက္ခသစ္စာဘောလာပါပြီလားနော်ထောင်သက်ရှင်သဘောကျကြဗာသက်ရှင်အောင်သက်ရှင်တယ်ဆိုတော့တရားဓမ္မတွေတဲ့ဒုက္ခရောက်ရှင်နေတယ်လို့ပြောတာပါပဲကောင်းပြီတဲ့ဩဒါဖြင့်ဘုန်းကြီးတို့တရားဓမ္မတွေမှာဒုက္ခသစ္စာရခြင်းလို့လောက်ခဲ့တာလားလို့မေးတော့ဩဒုက္ခသစ္စာတော့မရခြင်းရောတော့မှန်ပါရဲ့ဗျာတို့တော့ဒါတွေကိုဒုက္ခနာယိခန္ဓာ၅ပါးကိုဒုက္ခသစ္စာလို့မသိလို့ရတာဗျာပေါ်လားဒုက္ခမှန်သိอยู่ပြပါအခုတော့ပြန်တရားဓမ္မတွေနောက်ဘဝကဒုက္ခမှန်တရားဓမ္မတွေနောက်ဘဝကမသိတာမသိတဲ့ဝိဇ္ဇာကြောင့်ပြည့်ကျင်တယ်လို့ပြုတဲ့ကုသိုလ်သင်္ခါရတွေနော်ဒါနကုသိုလ်သီလကုသိုလ်သမထကုသိုလ်ဥပဒနာကုသိုလ်မသိတဲ့နဲ့ပြုလို့ဒီကုသိုလ်လေးကဒါကြောင့်နဲ့နိဗ္ဗာန်မရောက်ခွင့်နဲ့ဒုက္ခသစ္စာခန္ဓာကြီးရပါတယ်။နိဗ္ဗာန်ရောက်ကြတယ်။နိဗ္ဗာန်ဆိုတဲ့ဒုက္ခသိမ့်တာနိဗ္ဗာန်။အခုရတာကဘာလဲရတာ။အခုတရားနာနေကြတာဝိညာဉ်နာယုသလနာဖတ်တာဝေဒနာတွေ။အခုတရားနာနေကြတာရောက်ကြလည်းမဟုတ်မိမလည်းမဟုတ်ဘူး။ဘာလဲဘာလဲ။ခန္ဓာ၅ပါးနော်။အတိတ်ကလည်းဝိဇ္ဇာသင်္ခါရပဲ။တရားဓမ္မထားဝရရလာဖန်ခြင်းလို့ဒီခန္ဓာပေါ်တာမဟုတ်ပါဘူး။ဒါကြောင့်ဒီအကြောင်းကြောင့်ဒီကျိုးဖြစ်တာ။ဒါတရားဓမ္မဖရထားဝရလို့ဟုတ်သေးရဲ့လား။ဝိဇ္ဇာဖြစ်ပြသင်္ခါရကြောင့်သေဒီချမ်းမြနဲ့ဝိညာဉ်နာယုတ်ကလနာဖသဝေဒနာပေါ်လာပါတယ်။ပေါ်လာတယ်ဆိုတော့တရားဓမ္မတွေကဟော။ဒီငါးခုရှိမရှိကြည်စမ်းသိတဲ့စိတ်ကလေးညာတော့ရှိရဲ့အေးသိတဲ့စိတ်ကလေးရှိတယ်ဆိုတော့ကဟောဝိညာဉ်တော့ရှိဝိညာဉ်ရှိလို့ရှိရင်လည်းဝေဒနာစညာတွေတော့မရှိပဲဘူးလားခိုင်ပြောလို့ရတဲ့ရုပ်တွေတော့ဒါပြန်ခန္ဓာ၅ပါးပြည့်ရဲ့အေးဒါပြန်တရားဓမ္မတွေအခုရထားတာဝိညာဉ်နာယုတ်သလနာဖသဝေဒနာဆိုတဲ့ခန္ဓာ၅ပါးရမရဘူးလားဘာသစ္စာဩကံကောင်းကြောင်းမသိလို့ရတာလားတရားဓမ္မတို့မသိမှုကြောင်းရတာလားအဲ့ဒီကြတော့မသိတာဝိဇ္ဇာပြုလုပ်တာသင်္ခါရရတာဒုက္ခသစ္စာသဘောကျမသိတာကပြုလုပ်တဲ့ဒါနသီလသမထဥပဒနာကသင်္ခါရဖြစ်เสียဝိညာဏဖြစ်เสียနာမ်ရူပဖြစ်เสียသာလနာဖြစ်เสียဘာသာဖြစ်เสียမေကာရတော့ဟောကုတရားနာနေတော့ရတာတရားနာနေတော့ခန္ဓာ၅ပါးရတယ်ဘာသစ္စာဟုတ်မှာဟုတ်ကဲ့လားဆိုတော့ဥပ္ပံကာရိကူရတယ်တရားဓမ္မတော့အရိယာဘုခဏခဏပြင်ရမပြင်ရဘူးလားအဲအဲ့ဒါဆိုပြီးဒီကလာအဲလေတစ်ပါးရဲ့မင်းမျိုးဘုံမုံနဲ့ပြုပြင်ရဟိုကဒီပဲဖလဲရဘာသစ္စာကြီးလဲသူများပြောတာကိုရွေးကိုရွေးဒုက္ခသစ္စာကြီးရထားတဲ့ဥစ္စာ။ဩတရားပြန်မှာဘုရားလာဖန်ခြင်းလို့ရတာလားဇမဖန်ခြင်းလို့ရတာလားသာဝရဖန်ခြင်းလို့ရတာလားမေးတော့နောက်ဘောကမသိသလိုလုပ်ခဲ့လို့မသိသလိုလုပ်ခဲ့လို့ရတာပေါ်ပြီမသိသလိုလုပ်ခဲ့တဲ့အတွက်ဘာသစ္စာဒါဖြင့်မသိသလိုလောက်တာကိုကြည့်လိုက်ပြန်တော့လဲသမှုရိယသစ္စာပေါ်ပြန်ပြီမသိသလိုလောက်တာကဖြင့်သမှုရိယသစ္စာဆိုတဲ့ဓရမတို့ဒုက္ခသစ္စာဖြစ်တော့မယ်ဆိုတာသိကြပြီပေါ်လေဦးလားဒါဖြင့်မသိသလိုလောက်တာက
မသိဘူးလို့လုံးလို့ရတာလားဩဒါပြန်ဒိဋ္ဌိမကွာပဲနဲ့လုံးတဲ့လုံးဟူပြည့်ရပြန်မသိဘူးလို့လုံးချင်းကြယခုရထားတာပြန်ဒုက္ခသစ္စာကြီးခွဲလို့ခွာလို့ရကြသေးရလားဒါကသစ်ပဲထားသစ်ခဲ့ဘူးဘာလဲပါတော့တယ်လေအဲ့နေတော့ဒါနေတော့အင်းဒါကကျေးဒါပါဖြစ်လို့ဒီကဏ္ဍကြီးဟာတခါရစုဝယ်မြဲပြုပြင်ပြီးသူကြုံကြီးခံပေးတကရနေရပါလိမ့်မလဲခွဲလို့လည်းမရခွာလို့လည်းမရမကျေးရထားလည်းမရဘူးကျေးပြန်နဲ့ဒုက္ခရောက်တာပဲမကျေးရထားလည်းဒုက္ခရောက်မကျေးရထားလည်းလင်္ကာယင်္ဂနဲ့ဆားဆားတဲ့ဒုက္ခတွေရောက်ကျေးပြန်တော့ဝါတဲ့ဒုက္ခကြီးငငယ်ကိစ္စတွေပေါ်လာတယ်မကြည်ရံနဲ့ဒုက္ခဒုက္ခပါ။ကြည်ရံတော့ဒုက္ခပါ။မိုက်ပြံတော့ဒုက္ခပါ။အိပ်ပြံတော့ဒုက္ခပါ။ဒါပြန်ခရတို့ဘယ်ချိန်မှဒီခန္ဓာကြီးကဘာသစ္စာတော့မေးမနဲ့ဖြစ်ကြ။ဒုက္ခပါ။ဦးမသိလို့လောက်ခဲ့တာကိုဒုက္ခပါ။ဘယ်နဲ့ကြောင့်ပါလဲ။ဒုက္ခပါ။မသိတာကဝိဇ္ဇာပြုလုပ်တာကသင်္ခါရ။မသိလို့လောက်ခဲ့လို့မဟုတ်တာကြီးရတာကဘာသစ္စာ။ဒါကြီးနဲ့ခင်ဗျားတို့ကဒုက္ခသစ္စာရင်းနဲ့ကျုပ်ကံကောင်းကြာမတရားကြိုးရဟမ်ဘယ်ကြိုးရကျုပ်ကံကောင်းတယ်တဲ့ငငယ်ရကတဲ့ကကျုပ်ကခလုံးမကြည့်သုံးမကြည့်အမေမပါပေါ်မှာကြည့်ပြီးနောက်အင်္ဂါရသားလည်းကြာလာတော့လေဒီပါရေးရှင်းနေကလည်းသိတယ်မဆိုးလာတာလူသားကြီးတဲ့ဆိုတော့ကြောကြောသေးရဲ့ဗျာမှန်ပါဗျာအမတရားကြိုးက6ကြောကြောင်းမှန်ပါဗျာ6ကြောကြောင်းမှန်ပါဗျာဘာသစ္စာမသိရှာပဲဟုတ်မှန်ပါဗျာနော်သူအတိတ်ဘဝကသမှုရိယသစ္စာလောက်ခဲ့တာတော့သိရလားမသိဘူးဒီဘဝဒုက္ခသစ္စာရထားတာဒါဖြင့်တကယ်ကျမသိဘူးလို့လာခဲ့တော့မသိဘူးလို့ရှင်းနေတာကိုဆရာတော်မတော်မှမကူလို့ရှိရင်ဒီဓမ္မလေးအင်းအဝိုင်းပြေးကြပြီတော့ဘယ်နဲ့ဆိုရလဲကျွေးရင်းနေလားခင်ဗျာဒါဖြင့်ဒိဋ္ဌိခွာကြပါလို့ဆိုတော့နောက်ဘဝကအဝိဇ္ဇာသင်္ခါရပဲတွေ့ကြတယ်။ဒီဘဝကြပြန်တော့လည်းဘာတွေရပြန်လဲ။ဝိညာဏရောက်လာတော့ဖသဝေဒနာဆိုတဲ့ခန္ဓာ၅ပါးပဲရ။ဒီထဲကယောက်ျားမိန်းမပါသေးလား။ပြုလုပ်တဲ့အကြောင်းလဲမှာလဲ။ပြုလုပ်လို့ခေါ်လာတဲ့အကျိုးလဲမှာလဲ။ဒါဖြင့်ဒိဋ္ဌိခွာပြီ။အကြောင်းလဲမှာလဲငါမပါ။အကျိုးလဲမှာလဲကြောင်းထဲမှာလည်းယောက်ျားမိန်းမအကျိုးထဲမှာလည်းဒိဋ္ဌိခွာပြီခွာသွားပြီခွာသွားပြီအဲ့တော့ဟိုဒိဋ္ဌိခွာပြီဒီကလာထားလိုက်တော့ဩဒီဥစ္စာတွေကငါမဟုတ်ငါဥစ္စာမဟုတ်ဘောလားအင်းဒီခန္ဓာငါးပါးပါလေအဲဒိဋ္ဌိကခွာသွားတာဝိညာဉ်လည်းငါလို့ပါမလားဝိညာဉ်နဲ့အရိယာလည်းနာရုပ်တဲ့ငါလို့လို့ရပါဘူး။ငါသွားတော့မရဘူးနော်။ငါသွားလာရင်ဆိုတဲ့မျက်စိရုပ်နာရုပ်နှာခေါင်းရုပ်ဇရာရုပ်ကိုယ်ရုပ်ပြီးတော့ဟာရယတို့ပေါ်တဲ့စိတ်သွားလာရင်6ပါး။အဲ့ဒီရဲ့တော့ငါပါရတယ်။အင်းဖတ်ပါလေ။အဲဝိညာဉ်ထဲမှာဒါဖြင့်အကြောင်းထဲမှာလည်းငါပါပါ။အကျိုးထဲမှာလည်းအဲ့ဒိဋ္ဌိတော့သိချာတော့ဒါကြောင့်ပရိစ္ဆေသဘောကနားလဲမှာဒိဋ္ဌိကွာလေပေါ်ပြီပေါ်ပါဘုရားဓမ္မတို့ဘာနားလဲမှာဒါပြန်ဓမ္မတို့ခေါင်းကပြောခဲ့တယ်ဓမ္မဒါနသီလသမထဥပဒနာကိုနောက်ထားပါဒိဋ္ဌိကွာတာကိုဒိဋ္ဌိကွာခြင်းခန္ဓာပရိစ္ဆေသဘောကနားလဲရမယ်ဒိဋ္ဌိကွာခြင်းလို့ရှိရင်အဲ့ဒါလေးလည်းခန္ဓာရဝိဇ္ဇာသင်္ခါရခန္ဓာဒါလည်းစေတနာသင်္ခါရခန္ဓာဝိညာဉ်ကဝိညာဉ်နဲ့ခန္ဓာဆိုရခန္ဓာပရိစ္ဆေသမုပ္ပါနားလည်မှသိမလားသိပါခန္ဓာပရိစ္ဆေသမုပ္ပါနားလည်မှဒိဋ္ဌိကွာဒိဋ္ဌိကွာပြီးတော့ဒါနလုံးတော့ဟောအာစေတနာလုံးပုဂ္ဂိုလ်သတ္တဝါလုံးမဟုတ်ဘူးဟုတ်လားသီလသောက်ပြီးကြံတော့လေအင်းဒါတွေဒီကားလို့ဖြင့်ဖြင့်အနန္တမရေအလုံးပုဂ္ဂိုလ်တော်က၆ပြည်တာမဟုတ်ပါလားသမားကြသမထာဟုတ်ကြတယ်သမာဓိအလုံးပုဂ္ဂိုလ်ကတော်နဲ့ဘာမှမဆိုင်ပါလားဝိပဿနာဟုတ်ကြလဲမိဂ္ဂ၅ပါးရေအလုံးဆိုတော့ပုဂ္ဂိုလ်ဒိဋ္ဌိကွာပြီးတော့လှုပ်လိုက်တဲ့အတွက်ဒါနကလည်းနိဗ္ဗာန်ရောက်ခဲ့ကြသီလကလည်းသမထာကလည်းဝိ
ิปัตตนาก็ไม่มีครับถ้าဖြင့်ชี้หนอกมะควဲได้ในปุคคตกาติตุเตรีชาชาน่าล่ะนะครับนะครับตกาจุยนะครับนอกจากตกาธรรมฤจุตุงงๆอะไรอ่ะกุตุหลุดล่ะล่ะกุตุเนี่ยจุก็วารณาภาเนี่ยอำมาตย์จุอ่ะตายอยู่เลยငင်းငယ်ရတဲ့ကုသိုလ်ဆိုလို့ချင်းကျိုးပါတယ်နေရာရှာမရှာတော့ကုသိုလ်တော့ကျုပ်ကသိဝါရဏပါတာအင်းသူတည်းရဲ့ဒိဋ္ဌိဇာနနဲ့လုံးကသူသူတော့ဖြင့်ဘယ်ပုဂ္ဂိုလ်လဲလက်ထုပ်ပြီးလိုက်သေးတယ်ဩပါရမီနဲ့လာတာကိုညီတို့မင်းတို့ကတော့နိဗ္ဗာန်နဲ့ကိုကန့်နေပြီမယုံတမဲကြံတော့ဓမ္မလုံးမိတ်ရောက်တော့မလို့လို့ဒီလိုများပြောနေသေးတယ်။ဘာမှမဆိုင်ဘူး။ဒီဒိဋ္ဌိကကြမ်းလန်းကြီးနဲ့ရာကိုမရဘူး။ရေးပြီလား။အဲ့ဒါခင်ဗျားတို့ကသာဓုခေါ်တယ်။ဘေးကပုဂ္ဂိုလ်ကလည်းပြုလုပ်တဲ့ပုဂ္ဂိုလ်ကလည်းဝန်ကအဝတ်ဆံပေးတဲ့ပုဂ္ဂိုလ်ကလည်းဒီဘောကောင်းပါတယ်လို့သာရှင်ပေးတယ်။ရှင်ပေးတဲ့ပုဂ္ဂိုလ်ကလည်းဇုံလုံးကဖြစ်တော့အ내ပဲရှင်ပေးတယ်ဟုတ်ပုဂ္ဂိုလ်ကဇုံလုံးကမို့အ내မှားဖြူမှမသိဘူးမသိတော့ဟုတ်ပုဂ္ဂိုလ်ကငါဝင်နေငါလိုက်နေတာပဲသူကရှင်ပေးတယ်နဲ့သိလိုက်တာပဲအောင်းနေနေတာပဲရိပ်နေသလားအတော်ဆိုးနေတာကြတခါကျဒီပြောကြတခါကျကမနာပါနဲ့နောက်ကတခါဓမ္မတွေကမနာပါနဲ့နဘောကူအားလည်းမျိုးလုံးကမ်းတယ်လို့ဘေးကနေဝင်မင်းတော့နိဗ္ဗာန်ရောက်တော့မှာပဲဆိုပြီး तू အဖြူရှင်သေးတယ်လို့ထင်တယ် तू ကလည်းဇုံလုံးကရှင်တာမှန်ပါပါဒိဋ္ဌိခွာတာဟုတ်ကြလားအဲဇုံလုံးကရှင်သေးတဲ့အဝတ်နဲ့ဟိုကလည်းဝမ်းမြောက်မှန်ပါပါဟောရင်ဒိဋ္ဌိမခွာဘဲနဲ့လောက်ထားတဲ့ဒါနရှင်သီလရှင်ဟုတ်လားသမထရှင်ဝိပဿနာရှင်ကလည်းဒိဋ္ဌိမခွာဘဲနဲ့လောက်ထားအဝိဇ္ဇာအုပ်ချုပ်ပြီးလောက်ထားတယ်အဲဒီကလည်းသူကလည်းဇုံလုံးကလှုပ်ထားတာဒီကလည်းမင်းတော်လိုက်တာဆိုပြီးအဝတ်ကလေးဖြူပြီးရဲ့ဆင်ပေးလိုက်တယ်။မှန်ပါပါတော်လိုက်တယ်ဆိုတာဝတ်ဆင်လိုက်တာပဲ။ပြီးလို့ဆင်လာလားတဲ့မျက်လုံးမြင်ကဆင်လာလားမမြင်တဲ့ပုဂ္ဂိုလ်ကဆင်ပေးတာလား။မမြင်တဲ့ပုဂ္ဂိုလ်ကဆင်ပေးတော့သူကဇုံလုံးကလည်းကျိုးဝတ်နဲ့ကျုပ်တယ်လိုက်တယ်ဆိုပြီးကျေနားနေမှာပေါ့။မကျေနပ်ဘူးလား။အမလေးတကကျခွန်ကြီးနဲ့ပြောလို့ခင်ဗျကျေနပ်တဲ့ခဲကကျေနပ်တယ်မင်းတော့ကတရားဓမ္မတွေကိုကိုယ့်အကိုယ်ပဲနဲ့မြင်ရတယ်။မြင်ရပါဘူး။ကျုပ်တို့တော့ပြေပြုံပြီ။ရေတွန်းလည်းမလိုဘူး၊ရေကန်လည်းမလိုဘူး၊ကြောက်ကန်ဖရားတွေလည်းစုံလို့။ဘာမှလိုလေသေးမရှိဘူး၊သူလိုတာတော့ကိုယ်မသိဘူး၊ဒိဋ္ဌိခွာရမှာ။လိုတာတော့အဝိဇ္ဇာခွာရမှာတော့သူသိရတယ်။မသိဘူး။အဲ့တော့ယုတ်ပြုပြီးကုသိုလ်ခေါ်နေရရှင်တို့အမျှပါပဲ။မှန်ပါဘူး။ဩော်ဒီလိုပုဂ္ဂိုလ်ပေးတယ်အများများကျုပ်တို့ဖြင့်ဘောမြောင်ဝန္တာနဲ့ခံယူပါတယ်။မှန်ပါဘူး။ဟမ်ဟောသာဓုခေါ်တယ်။ဟုတ်ပါဘူး။ဒီလူသားတို့ကနတ်သားတို့ကနဲ့ကြုံနေချင်းဆိုပြီးဟိုဇုံလုံးကကသူအဝနဲ့ကြီးဝုတ်ပေးတယ်ဝမဲကြီးဝုတ်ပေးတာကိုမဖြစ်ဘူးကျုပ်ဝနဲ့ကျုပ်မလိုက်ဘူးလားပြောနေမှာပေါ့အမနာမဆိုးပါဘူးလားအဲဒီလောက်တောင်းတရားကျဲဆရာမပါလို့ရှိရင်ဖြင့်မျက်စိကအဝမဲကြီးနဲ့တက်တည်ရှိတဲ့ခြင်းနေလို့ရှိရင်ဖြင့်သွားတော့ဘုံဘတ်တော့သိတ်ချောက်ဆရာကောင်းပါလားအမနာချောက်ဆရာကောင်းပါလေအာရမလူဒါကြောင့်လူရင်းလေးပြောနေတယ်ဆိုတာသဘောပါလားဒါနဲ့ဒိဋ္ဌိကွာကြလားနောက်ဘဝကလည်းပုဂ္ဂိုလ်သတ္တဝါလားဝိညာဉ်ကလည်းလောက်လိုက်ကြလားဒီဘဝယောက်ျားမိန်းမတွေပေါ်လာသလားခန္ဓာ၅ပါးပေါ်လာဒါပြန်ယခုရှိနေတယ်ခန္ဓာ၅ပါးသဘောကျဒါမိဒါလေးကိုတရားဓမ္မတွေကပိုင်ပိုင်နိုင်နိုင်သိတယ်ခါကြတော့မှာတဲ့တရားဓမ္မတို့ဒီကနငါးပါးဒီကားလို့ဆိုလို့ရှိရင်ဘင်းသူတို့အသက်ကိုခွန်ကြီးကပြောရုံပဲရှိတော့မှန်ပါပါသူတို့ဘလောက်အသက်ရှိသလဲဒါပဲပြောမှရှိမှန်ပါဘလောက်အသက်ရှိတုံးပြောတဲ့ခါကျတော့ဒကာဓမ္မတို့ဟောဒီဝေဒနာလေးပြောရလို့ရှိရင်လည်းတိရိမှဖြစ်တယ်နှင့်မှပြက်ပါမှန်ပါအသက်တန်းတူလိုက်တယ်မှန်ပါတိမှတိမှနှင့်လို့ရလိုက်တိမှဟောဒါကသူ့သက်တန်းတင်းနှင့်ပဲမှန်ပါဒါပြန်ဝေဒနာလည်းဖြစ်ဟုတ်လားဖြစ်ပြီးပြက်တာလဲအစီဝေဒနာလဲဖြစ်တာအမှန်ပဲဖြစ်ပြီးပြက်တာလဲဖြစ်ပဲဆိုလို့ရှိရင်ဒါအနိစ္စလားအနိစ္စလားဒီတဲ့စိတ်ကလေးတွေပါပါတယ်မနာရတာပဲစိတ်လာလာလဲသူ့သက်တမ်းကတင်းနေနှစ်ပဲရှိဒီမှာဖြစ်ပါတယ်နှစ်မှာပြက်ပါတယ်တပည့်ရအဲဒါနဲ့စိတ်လားဖြစ်ပြက်လားမေးစိတ်လားဟုတ်ပါတယ်ဗျာနောက်ဆုံးမိတ်အနိစ္စလဲဟုတ်ပါတယ်သဘောကျစိတ်လည်းဟုတ်ပါတယ်ဗျာဖြစ်တဲ့ဒုက္ခလည်းဟုတ်ပါတယ်စိတ်လည်းဟုတ်ပါတယ်ဗျာဖြစ်တဲ့အနတ္တလည်းဟုတ်ပါတယ်အ
ဲ့တော့ဒါတွေကိုစိတ်လို့ဆိုလိုက်ကြတဲ့ဒိဋ္ဌိရတပိုင်းပြည်တယ်ဖြစ်ပြလို့ညာနဲ့မှတခါတည်းတွေ့လိုက်လို့ရှင်းနေဒိဋ္ဌိကဒကာရမလို့ဒရင်ကကိုချုပ်သွားတယ်ဖြစ်ပြလို့ပြီးတာကအသိနဲ့ချုပ်တယ်ဖြစ်ပြကိုမြင်လို့ဖြစ်ပြကိုမြင်တာကဒကာရမတို့သာသနာ့ရဲ့မျက်လုံးကတ်လိုက်ဖြစ်ပြမြင်တာကပါပါလိမ့်အဲသာသနာ့ရဲ့မျက်လုံးကဟောဒီအဆက်ကလေးပေါ်ကနေကြည့်ရဒီအဆက်ကလေးမဆက်မရအောင်လို့ဒီပေါ်ကနေကြည့်ရကြည့်လိုက်တဲ့အခါကျတော့စိတ်ကလေးကဖြစ်ပြဟုတ်လားပြုတာကမက်လာပြန်မက်မျက်လုံးလေးမရဘူးမက်မျက်လုံးဆိုတဲ့ဥစ္စာဒကာဓမ္မတို့ဒုက္ခသစ္စာသိတဲ့မျက်လုံးဒါပြန်ဖြစ်ပြကဘာသစ္စာသိတာကဒါဆိုတော့ခမည်းတော်ရထားတာကဒုက္ခသစ္စာကိုခမည်းတော်ခွင့်ပြုပေးတဲ့သာသနာ့ရဲ့မျက်လုံးတက်ကြည့်ဦးမယ်ခမည်းတော်ရထားတာကခမည်းတော်ရထားတဲ့စိတ်တို့ဝေဒနာတို့ကဘာသစ္စာလဲဒါနဲ့ခွင့်ပြုပေးတဲ့သာသနာ့ရဲ့မျက်လုံးနဲ့ကြည့်လိုက်တဲ့အခါကျတော့ဒါဘာသစ္စာတော့လို့မဲဖို့လိုကြလိုလေလားရပြကဘာသစ္စာအဲသီလုံးလေးကသာသနာ့ရဲ့မျက်လုံးကသဘောပါဒါဖြင့်သာနာရုံးမျက်လုံးကမက်ကသစ္စာလို့ဆိုသဖြင့်ဒကာဓမ္မတို့ဒီဘက်မှာမက်ပေါ်သွားတဲ့ကဒီစကလေးကစက်သလားပြက်သလားမက်ကချက်ပြင်ဟောဒီဒီဘက်ကအထက်ဒီဘက်ကတစ်ခုလုံးနဲ့ဒီဘက်ကတစ်ခုလုံးမဆက်စီရအောင်မက်ကဖြတ်ချင်ပေါ်ရဒါကြောင့်မက်ကဖြတ်လိုက်တဲ့အခါကျတော့ဒကာဓမ္မတို့အော်စိတ်ကလေးတွေရှုလိုက်လို့ချင်းဖြစ်ပြဲရှုတာကမဲဟုတ်လားအဲဘယ်သူများသေပါလိမ့်မလို့မဲတဲ့ခါကျတော့ဒီမှာကြည့်ပါသစ္ဆုတ်ပါမှာမိုက်ရတံဖြစ်တဲ့မိုက်ဆဲဖြစ်တဲ့သစ္ဆုတ်ပါအကြောင်းတလောဆိုတဲ့ဝေဒနာဖြစ်เสียတဏှာဥပါဒံကံဆိုတာတွေဒီမက်ကဖြတ်ပြလိုက်တော့ဒီစရာလာလေဒီစရာမလာတော့ခိုက်ချင်းချင်းပဲပြောပါမယ်ဒကာဓမ္မတို့အချင်းကရှိနေလို့နော်တဏှာဥပါဒံဒီဟိုဒီမြင်းကြောင်းလေးတိုင်းလိုက်မြင်းကြောင်းလေးတိုင်းလိုက်တော့ဝိဇ္ဇာနဲ့သွားမတွေ့ဘူးလားဝိဇ္ဇာနဲ့ပြီးဆက်ပြီးညားလေးရိုက်ချုံမပြဟိုဒီကိလေသာဝတ်မလာဘူးกว่าလေဒီမှာမဲ့ပေါ်လို့ရှိရင်ကိလေသာဝတ်ကိုမလာဘူးလေကြီးကိလေသာဝတ်၃ပါးလာသေးတယ်ဒီတဏှာဥပါဒံနဲ့နှစ်ခုဒီကဝိဇ္ဇာဝတ်လာသေးတယ်ဒါကဝိဇ္ဇာနဲ့တဏှာဥပါဒံချုပ်တော့กว่าတဲ့ဟောဒီဖြစ်ပြဒုက္ခသစ္စာကိုဟောဒီမက်ကလေးနဲ့ရှုရအမောကြ။အဲကိလေသာဝတ်ဘယ်နဲ့နေတော့။အဲကိလေသာဝတ်ပြတ်တယ်။ဘယ်လိုဆိုရ။ခင်ဗျားပြောတာခင်ဗျားတို့အမြင်လား။ရေးထားတာလားဌာနဖြစ်ခြင်းလား။ရေးထားတာမလုံးမနေတဲ့ခန္ဓာဖြစ်ခြင်းမှတ်ပါ။သဘောပါလား။အေးဒါကြောင့်ဒီကိလေသာဝတ်ပြတ်သွားတော့ဒီကကြည့်ကမ္မဘဝလို့မဆိုဘူးလား။အဲမြင်ကြောင်းတိုင်းလိုက်လိုက်ဆိုတော့သင်္ခါရနာသွားမပြောဘူးလား။ကြရကြတာဒီသူ့စုပြလိုက်တော့ဘယ်နှပါလဲကမ္မဒါရင်ကမ္မဘဝနဲ့သင်္ခါရလည်းပြတ်ပါပြီသဘောပါကမ္မဘဝနဲ့သင်္ခါရကိုပြတ်ပါပြီအဲဒကာဓမ္မတို့ကမ္မဘဝကိုဘယ်နဲ့နေကမ္မဘဝပြတ်သွားပြီဒီဖြစ်ဖြစ်ရှုလိုက်ကြလေဒီကကိုမချက်ကလေးကဒီသာဝကစပြတ်နောက်ပါပြတ်လို့ဒါပြန်ဒီကဝိပါကဝဲဆိုတဲ့ဇာတိသရမဏဝိပါကဝဲ7ပါးလာပါဦးမလားဒါပြန်ဒကာဓမ္မတို့ပြစ်က3ကိုကူးကိုမကူးနိုင်မက်ကဖြတ်ပလိုက်နက်က3ကူးသေးရမကူးတဲ့အတွက်ဝ3ပါးပြတ်တယ်ဒီလေသာဝ3ပါးရောကမ္မဝတ္တပဝိပါကဝိစ္စပမပြတ်သေးဘူးလားဒါပြန်တရားဓမ္မတို့ကဒိဋ္ဌိအရင်ခွာကြံလို့ရှိရင်ပရိစ္ဆေကမ္မကနားလဲမှာဆိုတဲ့စကားကိုပေါ်လာဘူးလားအစိတ်ထဲမှာလဲငါသူပါရလားပါပါလိမ့်ဗျာဒီဘုရားယခုရထားတဲ့ခန္ဓာ၅ပါးတော့ငါသူပါရလားပါပါလိမ့်ပါလိမ့်ခန္ဓာလို့ခေါ်လိုက်တော့ဒီကံငါးပါးပါသစ္စာဟုတ်ဟုတ်ကြည့်လိုက်တဲ့အခါကျတော့ပြမှုနဲ့ပြမှုရှိဖြစ်တာလဲဒုက္ခသစ္စာပဲပြတာလဲဒါပြန်အဲ့ဒီဖြစ်တဲ့ဒုက္ခသစ္စာကိုမြင်အောင်ကြည့်ကြည့်ရတာပါဆိုမယ်ဟာမဲ့တာသစ္စာဟာဒီဒုက္ခသစ္စာကိုလည်းမြင်တယ်မြင်မလားသူပေါ်တဲ့အချိန်မှာကိလေသာဘုကောမဖြတ်ဘူးလားကမ္မဘုကောဝိပါကဘုကောမဖြတ်သေးဘူးလားသိကြပါလားတခါကျဲအဲ့ဒါဖြင့်ဒကာဓမ္မတို့
ဒီတိုင်းဥပဒနာရှုမယ်ဆိုရင်ဖြင့်စိတ်တဲ့စိတ်တွေကိုပေါ်ရှုပါမြင်လိုက်လားယမြင်လိုက်ဖြစ်တဲ့ရှိကြားလိုက်လားယနာစိတ်လားယစားစိတ်လားယဘောပေါ်မှာရတဲ့ယနဲ့စိတ်လားယအကောင်းတဲ့စိတ်လားယဘောပေါ်မှာကောင်းတဲ့စိတ်လားဒုက္ခဒုက္ခလာတယ်နော်ဘောဓကဝန္နလောဘလေးလာရင်အဖြစ်ဖြစ်ရှိလိုက်တော့ခြေပြေကပါသစ္စာရှိတာကသေတာကဝေကုံပါသေတာကဘောလာဒါပြန်ကြတော့ဝန္နလောဘလာလဲဘာလုံးလဲလောဘလေးလာရင်အမောလာရင်ကုသိုလ်ကြီးတဲ့စိတ်လေးလာရင်ရှုတာရှုကုသိုလ်ဖြစ်တဲ့စိတ်လေးကပဲမဲ့ဘယ်နဲ့ဥပဒနာကိုအားတားလိုက်မဲ့မတားပါဘူးလားသူကားလေးရှင်ပြရှင်လေလို့သူကောင်းလို့ကိုတခါလဲဥပဒနာလို့ကိုမလုံနိုင်သေးဘူးဆိုတော့ဗာရှင်ပြတာကကာမစရာကုသိုလ်ဟုတ်ကလောကုတ္တရာကုသိုလ်ကျေးဇူးပြီးမှကုသိုလ်ကြီးတခါလဲကုသိုလ်လေးကကုသိုလ်ကြီးတားနေလိုက်တော့ပေါ်မှာပေါ်လာအမနာမနာဘူးလားအမဒါနာရကနာကြီးကြီးနဲ့ထောင်မှတခါကျဲဘယ်မျိုးလေးရှင်ပြကျင်တာနဲ့ကိုယ်ဥပဒနာလို့ကြီးချိတ်ပြီးကလာရောင်းဝယ်ပဲကြီးလိုက်ပြီးသားမှခမရသေးသေးလို့ပြန်มาသေးကြတဲ့မသေးကြဘူးလားဘာကြောင့်တော့မေးတဲ့အခါကျတော့ဟိုကုသိုလ်လေးကကုသိုလ်ကြီးကန့်ွက်လိုက်ဘယ်နဲ့ဆိုကြကုသိုလ်ကြီးကန့်ွက်ပါဘာလို့နာရောညာနာဘူးလားကုသိုလ်ကြီးကမနာဘူးလားပေါ်ရဒါပြန်တရားဓမ္မတို့ခမရတို့ဝါသနာပန်းနေတဲ့အလောက်ဟာကုသိုလ်ကလေးတော့ဝါသနာပါပါကုသိုလ်ကြီးပါပါပါဒါပြဘုရားကံလာတော့ကျုပ်မြည်ဘူးသဘောကျအဘုံမတန်လာတော့ကျုပ်ဖြူဘူးရလို့ငင်းပါပါကောင်းပါကောင်းပါဘာဖြစ်စဉ်းစားမြည်စဉ်းစားအဘုံမတန်လာတော့ဗါလေဖြူဘူးရလို့အဘုံတန်လာတော့အဲ့ရလေကြီးမှလုံမဲ့ကောင်းမြည်ရလားကောင်းပါဘုရားညာမိုင်းနဲ့မှာဘုရားမြည်စီယူလို့ရှိရင်ပြင်ကိုယ်နဲ့ထိုက်ကြမှာကံကောင်းညာကောင်းမှဘုရားပြည့်စည်ရင်ထိုက်ကြမှာပေါ့သဘောကျလားဒါဖြင့်ကုသိုလ်လေးကကုသိုလ်ကြီးဖြတ်တာတော့တကားကျဲကြောက်เสียအမှန်တန်ကောင်းမကောင်းဘူးလားဥပမာပဲတပြည့်စည်ရနေတဲ့ကုသိုလ်နဲ့ဟုတ်လားတပြည့်စည်ရနေတဲ့ကုသိုလ်နဲ့တပြည့်စည်ရတဲ့စိတ်ကလေးတပြည့်စည်ရတဲ့စိတ်ကလေးကိုပဲထိုင်ပြီးရှုလိုက်တာနဲ့မလဲနဲ့ထိုင်ပြီးရှုလိုက်တော့တပည့်ရှင်လည်းဒီတဲ့စိတ်ကဘာသစ္စာလဲဒုက္ခသစ္စာရှိတဲ့ဒုက္ခသစ္စာဒါလေးရှိတဲ့အလေးကဘာသစ္စာဘုရားကိလေသာဘောပြတ်ကြလားဓမ္မဘောဝိပါကဘောအဲဒီလိုလေးကျင်တဲ့စိတ်လေးနဲ့ထားလဲနေတော့ဒကာဓမ္မတို့ကုသိုလ်စိတ်တော့မဖြစ်ဘူးလားဖြစ်ပါဘူးအဲဒီလိုရှိကျိုးကလည်းနဲတာမဟုတ်ဘူးတော့ဘုရားလှမယ်ပါမယ်ရမှာမယ်ချမ်းမှာမယ်ဆိုဒီဘက်လဲသွားပြီမလဲသေးဘူးလားအဲဒါကြောင့်ကုသိုလ်ကြီးကဒဂရမတို့ကုသိုလ်လေးကိုဖြတ်တယ်ဆိုတော့မဟုတ်ဘူးတားထိုင်ဘုရားလေးဆိုတော့မဆိုးပါဘူးလားအဲဒါကြောင့်ခင်ဗျားတို့ကကုသိုလ်ကြီးကိုဖြင့်လက်မလို့လိုက်ပါနဲ့ကုသိုလ်လေးကနောက်ရက်တာကိုခင်ဗျားတို့ကအသားယူပြီးဒီကာလဘေးကသာရုခေါ်မှာကိုစောင့်မနေပါနဲ့ဆိုတာသတိပေးလိုက်ပါနဲ့သိပြန်မလားသိပါပါအဲယနေ့နိုင်ရှိပြီတော့ကြောင်းလို့